မင်္ဂလာပါရှင်ဖေဖော်ဝါရီလ19ရက်တင်လာနေရွှေငွေထူးခြားပြည်နယ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့မြန်မာလက်နက်ကများအားလက်နက်မခိုးမရောဘူးလို့ထိုင်းစစ်တပ်အကြီးအကဲပြောကြားတဲ့သတင်းဖြစ်ပါတယ်။ထိုင်းစစ်တပ်အကြီးအကဲကမြန်မာလက်နက်ကများဟာထိုင်းနိုင်ငံရဲ့မောင်ခိုးစည်းကွက်များမှလက်နက်များဝယ်ယူလျက်ရှိတယ်ဟုသောအချက်အားညွှန်ဆိုခဲ့ပါတယ်။လက်နက်မောင်ခိုးကူတဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေရှိလာလို့စုံစမ်းစစ်ဆေးမှုတွေပြုလုပ်တဲ့အခါအဲ့ဒီလက်နက်တွေဟာထိုင်းစစ်တပ်ကလာတာမဟုတ်ဘူးဆိုတာကိုအတိအလင်းပြသနေပါတယ်လို့၎င်းကဆိုပါတယ်။တချိန်တည်းမှာပဲနက်စပ်ကာကွယ်ရေးတပ်ဖွဲ့များဟာမွေးရစီဝါရောင်းရဖောက်ကားမှုနဲ့လက်နက်မောင်ခိုးရောင်းရမှုများအပါအဝင်တရားမဝင်လုပ်ငန်းများအားတာစီကာကွယ်ရေးကိုဆက်လက်ဆောင်ရွက်ရှိကြောင်းလည်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မင်းလာမြို့နယ်ရှိယာယီနေရဲစွန့်ခွာကရင်တိုင်းရင်သား438ဦးအားငွေကျပ်15သိန်းမှုရှိစံစီထောက်ပံ့တဲ့တင်ဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးမင်းလာမြို့နယ်တွင်ယာယီနေရဲစွန့်ခွာသူကရင်တိုင်းရင်သားများအားဖေဖော်ဝါရီ18ရက်ကငွေကျပ်15သိန်းကျော်တန်မှုရှိစံအိတ်များနဲ့စီပိတ်သား80ကိုပေးအပ်ခဲ့တယ်လို့ယာယီနေရဲစွန့်ခွာသူများအားကူညီပံ့ပိုးရေးကော်မတီမှသိရပါတယ်။ရှိုင်းနေရဲ့စွန့်ခွာသူကရင်တိုင်းသားများအားရှိုင်းနေရဲ့စွန့်ခွာသူများအားကိုကြီးပံမိုးရေးကော်မတီမှကောက်ခံရရှိငွေ15,300ကျပ်အားစံအိမ်များမြို့နယ်စီကုံတွေကြီးများအသင်းမှစီပိတ်သားချင်း80ရူကိုမင်းလာမြို့အမှတ်6ရပ်ခွက်မြောက်ဖက်မြို့တိကိုလန်ရှိမြို့နယ်ကရင်စာပေနှင့်ယဉ်ကျေးမှုကော်မတီဥက္ကဋ္ဌနေရင်တွင်ထောက်ပံ့ပေးခဲ့ကြောင်းသိရပါသည်မင်းလာမြို့နယ်တွင်တောင်မိုဒေသများမှရာယီနေရဲစွန့်ခွာသူကရင်တိုင်းဒေသများမှကိုင်းပြင်ကြီးစာဖြူစုကျေးရွာ၊စာနေစုကျေးရွာ၊စစ်ပြန်ခွင်ကျေးရွာ၊ဥတုစာဖြူစုကျေးရွာ၊တင်အိုင်ကျေးရွာ၊ကန်တာယာကျေးရွာ၊ဖာလီခွင်ကျေးရွာနှင့်ဗန်မေကုန်းကျေးရွာများတွင်စုစုပေါင်း438ဦးခန့်ရာယီနေထိုင်လျက်ရှိတယ်လို့သိရပါပါတယ်ရှင်။ထမန်တင်ဆက်မဲ့တဲ့ငါတော့ပြည်သူစစ်မှုထမ်းနေသောကျိုးစုထောက်ခံပွဲများအမျိုးမျိုးအနေနဲ့ပြုလုပ်တဲ့တင်ဖြစ်ပါတယ်။ပြည်သူ့စစ်မှုထမ်းနေသောကျိုးစုထောက်ခံပွဲများကိုဖေဖော်ဝါရီ18ရက်ကချင်းပြည်နယ်တနိုင်းမြို့မြို့ဦးကျောင်းရှိနယ်ပမော်မြို့ပြည်သူ့ဝက္ကစားကွေးမှာ၎င်းတနင်္သာရီတိုင်းဒေသကြီးဘိမ်မြို့ကြောက်ဖြာခရူးရုပ်ထူတွင်၎င်းပုဂိုလ်တိုင်းဒေသကြီးပြည်မြို့ကန္နာလန်ခတ်တရာမြားစေကွင်းမြို့မှာ၎င်းအတီးတီပြုလုပ်ကြရလို့သိရပါတယ်။ဦးစွာသက်ဆိုင်ရာမြို့နယ်များမှဒေသခံတိုင်းရင်းသားမြို့ချေပြည်သူများကတတ်မှတ်နေရာအတီးတီတွင်စုဝေးကြပြီးကျေးပါမယ့်နေရာအတီးတီတို့ချီတက်ထောက်ခံကြပါတယ်။ချီတက်ရလန်းနဲ့ရှောက်တွင်ဒေသခံမျိုးချစ်ပြည်သူများကဒေတာဝန်အရေးသုံးပါးကိုထင်းသေးဆောက်ရှောက်ရန်အတွက်စစ်ပညာသင်ကြားရန်နဲ့နိုင်ငံတော်ကာကွယ်ရေးအတွက်စစ်မှုထမ်းဆောင်ရန်နိုင်ငံသားလိုက်နေတာဝန်ရှိသည်ပြည်သူစစ်မှုထမ်းဥပဒေကိုအပြေအဝါထောက်ခံကြဆိုပါသည်နိုင်ငံတော်ကိုကာကွယ်ဖို့တမျိုးသားလုံးစစ်မှုထမ်းဆောင်ကြပါစို့စရဲကြွေကြော်တမ်းများကိုတမ်းများကြွေကြော်ခဲ့ကြပြီးတမန်နေရာအသည့်တီတွင်ပြည်သူစစ်မှုထမ်းဥပဒေအားကျေစွထောက်ခံမှသည်လို့တခဲနဲ့ဆန္ဒထုတ်ဖို့ဟောပြောကြရလို့သိရပါရဲ့ရှင်